ရင်သားကင်ဆာဖြစ်ပွားမှုနှုန်းမြင့်တက်လာနေတာကြောင့်ရင်သားကင်ဆာဖြစ်ပွားမှုနှုန်းလျှော့ချဖို့အတွက်ရန်ကုန်မြို့မှာအောက်တိုဘာ9ရက်နေ့ကအသိပညာပေးဆွေးနွေးပွဲတစ်ခုကိုဂျန်ရှင်စကွဲမှာကျင်းပခဲ့ပါတယ်။ Vice Fashion Brand နဲ့ရွှေရောင်နှင်းစီကင်ဆာ Foundation တို့ပူးပေါင်းကျင်းပတဲ့ဒီခမ်းနားမှာဒေါက်တာရင်ရင်ထွန်းကအသိဆိုရင်ရင်သားကင်ဆာဆိုတာခွဲစိတ်ကူးတာလို့အောင်မြင်နိုင်ပေမဲ့နောက်ကျသွားမယ်ဆိုရင်တော့အသက်အန္တရာယ်ရှိတာကြောင့်ရင်သားကင်ဆာကိုဂရုစိုက်နိုင်ဖို့အခုလိုစီစဉ်ရတာဖြစ်တယ်လို့ပြောပြပါရယ်မြို့သမီးတွေအတွက်ဆယ်ရောဂါအဖြစ်များတာဖြစ်တယ်ဆိုစီဆောင်အတွင်းတော့ခွဲစိတ်ကူးတာပြီးတော့အောင်မြင်နိုင်ပေမဲ့တွေးတဲ့အဆင့်ကနောက်ကျသွားမယ်ဆိုအသက်အန္တရာယ်ရှိပါတယ်ဒါကြောင့်အန္တရာယ်ကတော့ဆောင်းပုံးနေနေရတော့ရင်သားကင်ဆာကိုဂရုပါမိမိကိုဂရုစိုက်ပါဆိုပြီးတော့ပေးထားပါရယ်ဘာလို့ဆိုတော့မြို့သမီးတွေရဲ့ရင်သားဟိုမှာဒီကလေးပုံမှန်မှုတဲ့အခြေအနေတစ်ခုတွေ့မယ်ဆိုရင်ဒီမြို့သမီးကပဲစပြီးတွေ့မှာပါမြန်မာနိုင်ငံမှာကတော့ချက်တယ်ကြောက်တယ်ပေါ့နော်အဲ့ဒါလေးကြရတယ်အဆင်းမီတို့နဲ့လုပ်တယ်အဲ့တော့မလို့အဖဲနဲ့နောက်ကျသွားတယ်လေအန်ဒီရောကတော့အန်ဒီကိုရိုင်းကင်ဆာအထူးကုဆရာဝန်လည်းဖြစ်တဲ့ခါကျတော့မြို့သမီးနိုင်ဖြစ်တော့ဒီမြို့သမီးဒီရနာကင်ဆာကိုစိတ်ဝင်စားပါတယ် Vice Fashion ကလည်းသူတို့ရဲ့အဝတ်ထည်တွေကိုရှော့ဈေးနဲ့ရောင်းချပြီးအော်တိုဘာလအတွင်းရောင်းရသမျှကိုရွှေရောင်နှင်းစီကင်ဆာဖောင်ဒေးရှင်းကိုလှူဒါန်းမယ်လို့ဆိုပါတယ်ထူးခြားမှုအနေနဲ့ဝတ်စုံတစ်ထည်ကိုလေးလံတင်ရောင်းချမှာဖြစ်တယ်လို့ရတဲ့ငွေကိုလည်းဖောင်ဒေးရှင်းကိုလှူဒါန်းမှာဖြစ်ပြီးနီနီခင်စောကလည်းတချင်းတွေနဲ့ဖြိုပြီးပြီးသွားခဲ့ပါတယ်။ကျမ်းမာရေးကိစ္စဖြစ်ပြီးဆိုရင်ပတ်စံဘလောက်ပဲရှိရှိကျမ်းမာရေးမကောင်းရင်ဘာတစ်ခုမှလုပ်နိုင်မှာမဟုတ်လို့ကိစ္စယောဂအနေနဲ့ကင်းဝေးအောင်နေထိုင်စားသောက်မှုနဲ့ကာကွယ်နိုင်တာကြောင့်အခုလိုပညာပေးတာအကောင်းဆုံးပဲလို့ဒေါက်တာခိုင်တင်စာထွန်းကပြောပါဗျာ။ကျမ်းမာရေးဆိုတာလူတိုင်းအတွက်အရေးကြီးရယ်ပေါ့နော်။အမှကျမ်းမာရေးဘာမှမလုပ်နိုင်ဘူး။လူတယောက်ပတ်စံဘလောက်ရှိရှိမကျမ်းမာလို့ရှိရင်အကိုလုံးချင်တာလို့လည်းမရောနှောင်းနေလို့လည်းမရောဝါအောင်စားလို့လည်းမရောကျမ်းမာမှုဆိုတာလည်းကားနေမဖြစ်ဘူး။ကျမ်းမာဆိုတာနေထိုင်စားတောင်းမှာပြင်းတော့သူသွေးတိုးစည်းကြိုးနှလုံးပေါ့။အခုကတော့ဒီလူတွေတွေတိုင်းမှာ၆လက်လာတဲ့ယောဂါကင်ဆာယောဂါ။ဆိုတော့ဒါမှဒါတွေအကုန်လုံးလည်းမတော့ကာကွယ်လို့မရအောင်လားဆိုတော့ကိုယ်နေထိုင်စားတောင်းမှုလည်းကာကွယ်လို့ရတယ်။အဲကြောင့်ကျမ်းမာဆိုတာနေထိုင်စားတောင်းရင်လည်းကျမ်းမာရေးကိုပိုပြီးစိုက်နိုင်မှုပေါ့။